မင်္ဂလာပါရှင် MCN သတင်းဌာနရဲ့နိုင်ငံတကာအသင်းစီစဉ်ကနေကြိုဆိုလိုက်ပါရစေ။ဒီကနေ့2018ခုနှစ်အောက်တိုဘာလ30ရက်နေ့အင်္ဂါနေ့အတွက်ကမ္ဘာထိပ်တန်းရောက်နိုင်ငံတကာသတင်းတွေကိုစုစည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့အတွက်ကမ္ဘာထိပ်တန်းရောက်နိုင်ငံတကာသတင်းတွေမှာဆိုရင်တော့ပြကြတဲ့အင်ဒိုနီးရှားလေယာဉ်ပေါ်ပါလူ10ဦးအလောင်းကိုရှာတွေ့ခဲ့တဲ့သတင်းကျောင်းသားတွေကိုအာမအလုတ်ခိုင်းစေမှုတရုတ်စက်ရုံကိုအဘယ်စစ်ဆေးနေတဲ့အကြောင်းဟာမီဒန်ကဘာပြိုင်ကားသမိုင်းတစ်လျှောက်ဒုတိယအအောင်မြင်ဆုံးဖြစ်လာတဲ့တည်စားတဲ့တည်နေနဲ့ဒုတိယထူးခြားတဲ့နိုင်ငံတကာသတင်းတွေကိုစုစည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုပထမဦးဆုံးအနေနဲ့ပြက်ကြတဲ့အင်ဒိုနီးရှားလေယာဉ်ပေါ်ပါလူ10ဦးအလောင်းကိုရှာတွေ့ခဲ့တဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်အင်ဒိုနီးရှားကေဇေးရေးသမားတွေဟာပြက်ကြသွားတဲ့ Lion Air Boeing 737ပေါ်ပါလူ189ဦးအနက်10ဦးကိုဒီကနေ့အော်တိုဘာလ30ရက်နေ့မှာရှာတွေ့ခဲ့ပါတယ်မနေ့ကအော်တိုဘာလ29ရက်နေ့ညနေပိုင်းမှာအလောင်း6လောင်းရှာတွေ့ခဲ့သေးတယ်လို့အင်ဒိုနီးရှားအမျိုးသားရှာဖွေကေဇေးရေးအင်ဂျင်စီကပြောပါတယ်ကယ်ဆယ်ရေးသမားတွေဟာလူခန္ဓာကိုယ်အစိတ်ပိုင်းတွေပါတဲ့ H14A ကိုလည်း DNA မျိုးဗီဇစစ်ဆေးဖို့ပို့လိုက်တယ်လို့အင်ဂျင်စီကပြောပါရယ်ဈေးနှုန်းချိုသာတဲ့လေယာဉ် JT610 ဟာဂျကာတာလေဆိပ်ကနေပန်ကယ်ပီနန်ကိုပြန်တန်းလာစဉ်အဆက်အသွယ်ပြတ်တောက်ခဲ့တာလည်းဖြစ်ပါရယ်ရှင်အခုနောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကျောင်းသားတွေကိုအာဏာအလုတ်ခိုင်းစေမှုတရုတ်စက်ရုံကိုအပယ်စစ်ဆေးနေတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။နာမည်ကျော်အပယ်နိုင်တွေထုတ်လုပ်ဖို့ကျောင်းသားတွေကိုစက်ရုံတွေလိုအာဏာခိုင်းစေခဲ့တယ်လို့အလုတ်သမားအခွင့်အရေးအဖွဲ့ကပြောဆိုခဲ့ပြီးတဲ့နောက်တရုတ်အနောက်တောင်ပိုင်းရှိစက်ရုံတရုံကိုအပယ်ကုမ္ပဏီကစုံစမ်းစစ်ဆေးနေပါတယ်။တပ်မွေရန်ကျောင်းဒီဂရီလက်မှတ်ရဖို့ကျောင်းသားတွေဟာညမတ်တွေမှာပါအလုတ်ဆင်းခဲ့ရတယ်လို့ဟောင်ကောင်ခြေစိုက်မသိလျော်သောအပြုမှုများစန့်ကျင်ရေးကျောင်းသားများနဲ့ပညာရှင်များအဖွဲ့ SACOM ကထုတ်ဖော်ပြောဆိုလိုက်တာဖြစ်ပါတယ် SACOM ကခြုံကင်းမှာနွေရာသီလက်တွေ့ကျောင်းဆင်းတဲ့ကျောင်းသား28ဦးကိုတွေ့ဆုံမေးမြန်းခဲ့တာဖြစ်ပြီးတော့သူတို့ဟာစေတနာဝန်ထမ်းအဖြစ်လုပ်ခဲ့တာမဟုတ်ဘူးလို့ကျောင်းသားတွေကပြောပါတယ်သူတို့ကိုလက်တွေ့ဆင်းရမယ်လို့လိမ်လည်ပြီးခိုင်းစေခဲ့တာဖြစ်ပြီးတရုတ်နိုင်ငံတလွားမှာစက်ရုံတွေဟာတပ်မွေရန်ကျောင်းပညာသင်ကျောင်းတွေနဲ့ချိတ်ဆက်ပြီးလုပ်သားရှားပေါင်းမှုကိုအခုလိုဖြည့်ရှင်းနေတာရှိတယ်လို့ SACOM ကပြောပါတယ်ရှင်။ဆက်လက်ပြီးတင်ဆက်ပေးသွားမှာတော့ဂျာမန်အဓိပတိ2021ခုနှစ်မှာရာထူးကထွက်မဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဂျာမန်အဓိပတိအင်ဂျလာမာကယ်ဟာ2021ခုနှစ်မှာအဓိပတိရာထူးကနေထွက်မယ်လို့ထုတ်ဖော်ပြောဆိုလိုက်ပါတယ်။မာကယ်ကသူ့ရဲ့အစိုးရတက်တန်းကုံဆုံးချိန်မှာနိုင်ငံရေးလောကမှာပါဝင်ဖို့ကြိုးပမ်းမှာမဟုတ်ကြောင်းပြောပါတယ်။မာကေရဲ့ပါတီဟာပြည်내ရွေးကောက်ပွဲမှာအားနည်းချက်တွေဖြစ်ပေါ်ကအခက်အခဲတွေရှိနေတယ်လို့သတင်းတွေကဖော်ပြပါဗျ။မာကေကရွေးကောက်ပွဲနှောက်နှေးမှုတွေဖြစ်ရတဲ့အတွက်သူ့မှာအပြည့်အဝတာဝန်ရှိကြောင်းပြောဆိုခဲ့ပါတယ်ရှင်။နောက်ထပ်တင်ဆက်ပေးမယ့်သတင်းကတော့ဖိလစ်ပိုင်ကိုအင်အားမြင့်မှုန်တိုင်းထပ်တိုက်ခဲ့တဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ယူဒူတိုင်ဖုန်းမှုန်တိုင်းဟာဒီကနေ့အော်တိုဘာလ30ရက်နေ့ကဖိလစ်ပိုင်နိုင်ငံမြောက်ပိုင်းဒေသကိုတိုက်ခိုက်ခဲ့ပြီးတော့ရေကြီးမြေပြိုမှုတွေဖြစ်ပေါ်ခဲ့ပါတယ်။ယူရူတိုင်ဖုန်းမုန်တိုင်းဟာဖိလစ်ပိုင်နိုင်ငံကိုတိုက်ခိုက်ခဲ့တဲ့မုန်တိုင်းတွေနဲ့18ကြိမ်မြောက်တိုက်ခိုက်ခဲ့တဲ့မုန်တိုင်းလည်းဖြစ်ပါတယ်။မုန်တိုင်းဟာတနာရီလေးတိုင်နှုန်း140ကီလိုမီတာကနေ230ကီလိုမီတာနှုန်းနဲ့တိုက်ခိုက်နေပါတယ်။ယူရူမုန်တိုင်းတိုက်ခိုက်မှုနဲ့ပတ်သက်လို့ဖိလစ်ပိုင်အစိုးရကပျက်စီးဆုံးရှုံးမှုနဲ့ထိခိုက်မှုတွေကိုသတင်းထုတ်ပြန်နိုင်ခြင်းမရှိသေးပါဘူးရှင်။ဆက်လက်ပြီးတင်ဆက်ပေးမှာတော့တည်ငြိမ်ရေးသဘောတူညီချက်အတွက်အမေရိကန်နဲ့ဆွေးနွေးဖို့လမ်းဖွင့်ထားကြောင်းရုရှားပြောကြားလိုက်တဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ရုရှားနိုင်ငံသားရေးဝန်ကြီးဆာဂေးလက်ပရော့ကရုရှားဟာတည်ငြိမ်ရေးဆိုင်ရာဗျူဟာမြောက်သဘောတူညီချက်တစ်ကိုအမေရိကန်ပြည်ထောင်စုနဲ့ဆွေးနွေးဖို့တကားဖွင့်ထားတယ်လို့ပြောဆိုလိုက်ပါတယ်။တာလက်ပစ်နျူကလ িয়ার လက်နက်အင်အားဆိုင်ရာသဘောတူစာချုပ် INF ကနေနှုတ်ထွက်ဖို့အစီအစဉ်ရှိတယ်လို့အမေရိကန်ကကြေညာခဲ့ပြီးတဲ့နောက်ရုရှားဘက်ကအခုလိုပြောခဲ့တာပါ။အဲ့ဒီဆွေးနွေးမှုဟာတည်ငြိမ်ရေးဆိုင်ရာဗျူဟာမြောက်ဆွေးနွေးမှုအတွက်သဘောတူညီချက်တွေပြန်လည်ရရှိဖို့လိုအပ်တယ်ဆိုတော့နားလည်မှုရမယ်ဆိုရင်အပြုသဘောဆောင်မှာဖြစ်တယ်လို့ရုရှားနိုင်ငံသားရေးဝန်ကြီးကပြောပါတယ်ရှင်။အခုနောက်ထပ်သတင်းတစ်ပုဒ်အနေနဲ့ဂျူဘီယာကျောင်းကိုပြစ်ခတ်တိုက်ခတ်သူဟာတနက်လေးလက်နဲ့တိုက်ခိုက်ခဲ့တဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။အမေရိကန်နိုင်ငံပင်ဆယ်ဗေးနီးယားပြည်နယ်ပစ်ပါမြို့ကဂျူဘီယာကျောင်းမှာဖြစ်ပွားခဲ့တဲ့ပြစ်ခတ်တပ်ဖြတ်မှုကို
ကျူးလွန်သူဟာတနက်၄လက်ကင်ဆောင်ခဲ့ပြီးတော့ဖျားကြောင်းထဲမှာအခန်း၃ခန်းကိုလှည့်လေပြစ်ခတ်ခဲ့တယ်လို့စုံစမ်းစစ်ဆေးသူတွေကပြောပါတယ်။ကျူးဖျားကြောင်းမှာဝိပုစုတောင်းနေကြစဉ်ရန်ကပြစ်ခတ်မှုဖြစ်ပေါ်ခဲ့ပြီးတော့လူဆက်တအူတေဆုံးကရဲရရှိတွေပါဝင်လူချအူတန်ရာရှိခဲ့ပါတယ်။ပြစ်ခတ်တပ်ဖြတ်မှုကိုကျူးလွန်သူဖြစ်တန်ရာရှိသူရောဘတ်ဘူဟာပေ့စ်ပါမျိုးမှာ နေထိုင်တဲ့လူမျိုးမျိုးသားတဦးဖြစ်ပြီးတော့လူတက်မှုအပါအဝင်တခြားရာဇဝတ်မှုတွေကိုလည်းကျူးလွန်သူအဖြစ်စွဲချက်တင်ထားပါတယ်။AR-15 စော်ရီဂျာနယ်လစ်ဂျမန်ခါရှိုဂီအသက်ခံရမှုမှာနောက်ွယ်ကအဖြစ်မှန်ကိုဖော်ထုတ်ပေးဖို့နဲ့တရားမျှတမှုဆောင်ကျင်းပေးဖို့ခါရှိုဂီရဲ့ဇနီးလောင်းကအမေရိကန်သမ္မတဒေါ်နယ်ထရန့်ကိုအကူအညီတောင်းခံလိုက်ပါတယ်။လန်ဒန်မြို့မှာပြုလုပ်တဲ့အခမ်းအနားတစ်ခုမှာဇနီးလောင်းဟာတစ်စီဆန်ဂျစ်ကခါရှိုဂီအသက်ခံရမှုကိုဖုံးကွယ်ဖို့သမ္မတထရန့်ကအခွင့်အရေးမပေးသင့်ဘူးလို့ပြောပါတယ်။သူကယ
ငါးချိန်မြောက်ရယူနိုင်ခဲ့တဲ့တတိယကစားသမားလည်းဖြစ်လာပါဗျ။ဟာမီဒန်ဟာကမ္ဘာပြိုင်ကားမောင်းသမိုင်းမှာအာဂျင်တီးနားပြိုင်ကားသမားဟောင်းဖန်ကီအိုနဲ့စံချိန်တူသွားခဲ့ပြီးတော့မိုက်ကယ်ရှာမာချာနောက်မှာဒုတိယလိုက်နေတာလည်းဖြစ်ပါတယ်ရှင်။MTN သတင်းဌာနကနေ့စဉ်စီစဉ်တင်ဆက်ပေးနေတဲ့ကမ္ဘာတိုင်းတိုင်းရောက်နိုင်ငံတကာသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ MTN သတင်းဌာနကနေ့ထုတ်လွှင့်ခဲ့တဲ့ရုပ်သံစီစဉ်တွေကိုတော့ www.mcntv.pin မှာဝင်ရောက်ကြည့်ရှုနိုင်မှာဖြစ်တယ်လို့ Facebook လူမှုကွန်ရက်စာမျက်နှာတွေပေါ်မှာတော့ MCN TV News မြန်မာနဲ့ရှာဖွေကြည့်ရှုနိုင်မှာဖြစ်ပါတယ်။ MCN သတင်းဌာနရဲ့နိုင်ငံတကာသတင်းစီစဉ်ကိုရှုစားအားပေးခဲ့ကြတဲ့အတွက်အထူးပင်ကျေးဇူးတင်ပါတယ်။ကျမကတော့ကြည်သွဲပါ။